အားလုံးပဲမင်္ဂလာပါကွန်ပျူတာ IT မြန်မာမှာကြိုဆိုပါရစေဒီနေ့မှာတော့ဗောနော်ကျွန်တော် sharing လုပ်ပေးခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်ကွန်ပျူတာအသုံးပြုသူတိုင်းပဲဗောနော်ကျွန်တော်ရဲ့ကွန်ပျူတာထဲမှာမသုံးဘယ်လိုပြောမလဲမထည့်မဖြစ်ထည့်ထားတဲ့နေဗောနော် software လေးကိုဗောနော် install လုပ်နေကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်အဲဒီ software လေးကတော့နော်ကျွန်တော်တို့ Microsoft Office ပဲဖြစ်ပါတယ်ဗောနော်Microsoft Office ကဆိုလို့ရှိရင်ပေါ့နော်ကျွန်တော်ရဲ့နေ့စဉ်ဘဝမှာပေါ့နော်အသုံးပြုတဲ့ဒီစာစီစာရိုက်လို့ပြီးရင်ကျွန်တော်တို့ကပေါ့နော်ဒီ slide show နဲ့ပတ်သက်တဲ့ဟာတွေလောက်ထားတော့ပြီးလို့ရှိရင်စီးရင်ပိုင်းတွေလုံးမယ်ဆိုရင်ပေါ့နော်ဒီ Microsoft Office နဲ့လုံးမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ကွန်ပျူတာထဲမှာပေါ့နော် Microsoft Office ကမဖြစ်မနေထည့်ထားတဲ့ software ထဲမှာပါတယ်ပေါ့ဒီနေ့ကျွန်တော်ပေါ့နော် sharing လုပ်ပေးခြင်းတဲ့ software လေးကတော့ Microsoft Office 2019ပေါ့နော်2019ဒီOffice လေးကိုကျွန်တော်ထည့်ပြပေးမှာဖြစ်ပါတယ်ဗောနော်Microsoft Office ထည့်တဲ့အခါမှာဗောနော်ကျွန်တော်တို့ဒီမှာ2019ပေါ့ကိုရဲ့စက်က9နေဆိုလို့ရှိရင်ဗောနော်2020တို့2021တို့2022ဒီ software တွေဗောနော်ထည့်ပေါ့ကိုစက်ကမနိုင်ဘူးဆိုရင်ဗော2010တို့2009 2013တို့2016 2019ဆိုတဲ့ဒီ software လေးတွေရှိတယ်ဗောနော်သူ version အလိုက်ရှိတယ်ဗောကိုရဲ့ကွန်ပျူတာနဲ့နိုင်မဲ့ software ကိုထည့်ပေါ့နော်။ Okay ဒါဆိုရင်ကျွန်တော်တို့တွားလိုက်ရအောင်။ကျွန်တော်တို့ကပေါ့နော်ကွန်ပျူတာထဲမှာပေါ့နော်Microsoft Office ကိုထည့်မယ်ပေါ့။ကျွန်တော်တို့အခုထည့်မဲ့ software ကကျွန်တော်တို့ကပေါ့နော်ဒီ Microsoft Office လေးอ่ะပေါ့။ဒီကောင်က free version လေးဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကပေါ့နော်ဒီ software ကိုမထည့်ခင်မှာဒီ free version software တွေကိုထည့်တဲ့အခါမှာပေါ့နော်ကျွန်တော်တို့ကအရင်ဆုံးပေါ့နော်ဒီ internet ကိုပိတ်ထားရမယ်ပေါ့နော် internet ကိုမဖြစ်မနေပိတ်ထားရမယ်ပေါ့နော်ဒီမှာတွေ့လားဒီမှာ internet ကိုကျွန်တော်ပိတ်ထားတယ် internet ကိုမဖြစ်မနေပိတ်ထားရမယ်ပြီးတဲ့အခါကျတော့ပေါ့နော်ကျွန်တော်က software တွေကိုမသွင်းခင်နောက်တစ်ချက်ကဘာကိုသိအောင်မလဲဆိုလို့ရှိရင် virus ကိုပိတ်ထားရမယ်ပေါ့နော် virus နဲ့ဆိုင်တဲ့ဒီ software ပဲဖြစ်ဖြစ် setting တွေပဲဖြစ်ကျွန်တော်တို့ကပိတ်ထားရမယ်ပေါ့နော် Okay ကျွန်တော်တို့ကသွားပြီးတော့ virus ကိုဘယ်လိုပိတ်မလဲဆိုတဲ့အကြောင်းအရာကိုကျွန်တော်အခုရှင်းပြပေးမယ်နော်ကျွန်တော်တို့က virus ကိုပိတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီညာဘက်ထောက်မှာပေါ့နော်ညာဘက်ထောက်မှာဒီဘက်ထောက်လေးမှကြည့်လိုက်အမှမြားလေးရှိနေမယ်အမြားလေးကိုတစ်ချက်နှိပ်လိုက်လို့ရှိရင်အပေါ်မှာဒီပုံစံမျိုးလေးတွေ့နေရမှာပေါ့နော်ဒီကောင်ကတော့ဒါ virus တော့ပိတ်တဲ့နေရာပေါ့နော်ဒီကောင်လေးကျွန်တော်တို့က virus ပိတ်မယ်ဆိုရင်ဒီမှာပေါ့နော်ဒီမှာလေးဒီကောင်လေးဒီပုံစံလေးပေါ့နော်ဒီကောင်လေးမှာတွားပြီးတော့ကျွန်တော်တို့က virus ပိတ်မယ်ပေါ့နော်အဲ့ဒီမှာမသွားခြင်းဆိုကျွန်တော်တို့ကဘယ်မှာသွားလို့ရသေးလဲဆိုတော့နောက်တနေရာကဒီဘက်ကကျွန်တော်ရဲ့ဒီဘက်မှာ share spouse ဆိုတာရှိတယ်ဒီဘက်ဘယ်ဘက်ထောင်းပြန်သွားမယ်နော်အဲ့ဒီမှာ share spouse ဆိုတာရှိတယ်အဲ့ကောင်တစ်ချက်နှိပ်လိုက်တဲ့အခါကျလို့ရှိရင်ကျွန်တော်တို့ကအဲ့မှာဘာရိုက်မလဲဆိုရင် virus လို့ရိုက်မယ် v i နှစ်ချက်ဒီမှာပေါ့နော် vi ရိုက်လိုက်တာနဲ့ကျွန်တော်တို့ကဒီမှာ virus protection ဆိုတဲ့ဒီကောင်ပေါ်လာပေါ့နော်ဒီဟာလေးကိုတစ်ချက်နှိပ်လိုက်မယ်ပေါ့နော်ဒီမှာနှိပ်လိုက်ရတယ်ဒီမှာနှိပ်လိုက်ရတယ်နော်တူတူပဲနော်ချိန်တာနှိပ်လိုက်တူတူပဲဒီကောင်ကိုကျွန်တော်ကြီးမြင်အောင်လို့ကျွန်တော် share လိုက်မယ် Okay ပေါ့နော်ဒီလိုပုံစံမြင်ပြီဆိုရင်ပေါ့နော်ဒီမှာဒီကောင်လေးနော်ဒီကောင်လေးတစ်ချက်နှိပ်နော်ဒီကောင်လေးနော် virus trace protection ဆိုတဲ့ဒီကောင်လေးကိုနှိပ်လိုက်မယ်နှိပ်လိုက်တဲ့အခါကျလို့ရှိရင်ဒီမှာဒီကောင်လေးကိုတစ်ချက်ဆင်းမဲ့အဲ့ဒီကောင်လေးပေါ့နော်ဒီမှာဒီ virus trace protection ဆိုတဲ့ဒီturn on ဆိုတဲ့ဒီအောက်မှာ manage setting ဆိုတာရှိတယ်အဲ့ကောင်လေးကိုတစ်ချက်နှိပ်လိုက် manage setting ပေါ့နော်အဲ့ကောင်တစ်ချက်နှိပ်လိုက်မယ် Okay ဒီလိုနှိပ်လိုက်လို့ရှိရင်တို့ဒီမှာဒီကောင် real time protection ဆိုတဲ့ဒီကောင်လေးကပွင့်နေတယ်ဒီကောင်လေးဒီမှာဘယ်ကောင်ပဲဖြစ်ဖြစ်ပွင့်နေလို့ရှိရင်အားလုံးပိတ်ပေးလိုက်ပါပေါ့နော်ဒီကောင်လေးကိုကျွန်တော်ပိတ်လိုက်မယ်နော်ပိတ်လိုက်မယ်ကျွန်တော်တို့က free version တွေ software တွေကိုတွင်းတော့မယ်ဆိုလို့ရှိရင်မဖြစ်မနေဒီ virus ကိုပိတ်ရမယ်ကျွန်တော်ရဲ့ဒီလို့မပိတ်ဘူးဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ software တွေဒါမှမဟုတ်လို့ရှိရင်ဒီ software တွေကိုfull version ဖြစ်အောင်ကျွန်တော်တို့ free crap ဒီ key တွေကိုပေါ့နော်သူတို့က virus ထင်ပြီးတော့သူတို့ကစားပြလိုက်တယ်ပေါ့နော်ဒီ virus ကနေပြီးတော့သူတို့ဒီကွန်ပျူတာတွင်းမှာပေါ့နော်ဒီကောင် virus ပါဆိုပြီးတော့သူတို့ကအဲ့လိုမျိုးကျွန်တော်တို့ကဖြတ်ပစ်လိုက်တာတွေရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီ free version software တွေကိုမသွင်းခင်မှာအရင်ဆုံးကျွန်တော်တို့ကပေါ့နော်ပိတ်ထားရမယ်ပေါ့ဒါပိတ်ရမယ်နော်ဒီကောင်တွေဘယ်ကောင်ပဲဖြစ်ပွင့်နေလို့ရှိရင်အားလုံးပိတ်ပေးလိုက်မယ် Okay ပိတ်ပြီးလို့ရှိရင်ဒီမှာထွက်လိုက်မယ်နော်ထွက်လိုက်မယ် Okay ကျွန်တော်တို့ဒါ
ခုန internet လည်းပိတ်ထားရမယ်ပြီးတဲ့ခါကျတော့ဒီ virus ပိတ်နည်းကိုလည်းကျွန်တော်အခုပြောပြပေးပြီးပါပြီ okay ဒီတစ်ခါကျတော့ကျွန်တော်တို့ဒီလိုမျိုးဝင်လာတွေ့လို့ရှိရင်ကျွန်တော်တို့ကဒီလိုမျိုး click နဲ့ဆက်နှိပ်ပြီးတော့ဖွင့်လို့မရဘူးဘယ်လိုလုပ်ရမလဲဆိုဒီဝင်လာ software တွေကိုမြင်ပြီဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ပေါ်မှာ right click ထောက်မယ်ပြီးရင် extract file ဒါမှမဟုတ်လို့ရှိရင် extract here ကြိုက်တာနဲ့ပေါ့နော်ကျွန်တော်တို့ကဖြည့်လို့ရတယ်ပေါ့ဒါပေမဲ့ extract file ဆိုရင် file လိုက်သူဖြည့်မယ် extract here ဆိုရင်သူ့ထဲမှာပါတယ်ပေါ့နော်ဒီ file လေးတွေကတက်ထွက်လာမယ်ပေါ့ကျွန်တော်တို့က file နေနဲ့ပဲကျွန်တော်တို့ကထုတ်လိုက်မယ်ဟုတ်နော် okay နဲ့မယ်ခါဆောင်းလိုက်မယ်နော်ဒီကောင်လေးပြည့်အောင်စောင့်ရမယ်ပေါ့နော်ကျွန်တော်တို့ဒီwinner လေးကိုကျွန်တော်တို့ကတော့နော် extract file နဲ့ဖြည့်လိုက်တဲ့အခါမှာဒီလိုပုံစံမျိုးလေးပေါ်လာတယ်ပေါ့နော်ဒီလိုမျိုး file တစ်ခုပေါ့နော်ပေါ်လာတယ်ပေါ့နော်အဲ့လိုမျိုးပေါ်တဲ့အခါမှာကျွန်တော်တို့က click ကိုနှစ်ချက်နှိပ်ပြီးတော့ဖွင့်မယ်ပေါ့နော်အဲ့ file ကို click နှစ်ချက်နှိပ်ပြီးဖွင့်မယ်အဲ့ဒါကျွန်တော်တို့မြင်ကွင်းကျက်လိုက်မယ်ဒီလိုမျိုးထပ်ပြီးတော့ပေါ့နော် click နှစ်ချက်နှိပ်မယ်ပြီးတဲ့အခါကျတော့ဒီပုံစံမြင်ရတယ်လားမသိဘူးဒီလိုမျိုးပုံစံမျိုးလေး software တစ်ခုဖြစ်တယ်ဆိုတာကိုကျွန်တော်တို့ကဘယ်လိုမျိုးသိရမလဲပေါ့နော်ကျွန်တော်တို့ကပေါ့နော်ဒီကွန်ပျူတာထဲမှာမြင်တယ်ဟာဒီလိုမျိုး file တွေအများကြီးမြင်ဟာဒါလည်း software ပဲလားဒါမျိုးလဲ software ပဲလားပေါ့ကျွန်တော်တို့ကစိတ်ထဲကစဝေစဝါမဖြစ်အောင်အလွယ်မှတ်တဲ့နည်းရတော့ပေါ့နော်ကျွန်တော်ရဲ့ software ကဘယ်လိုမျိုးလဲဆိုရင်တစ်ခါတလေကြာရင် .exe ဆိုတဲ့ကောင်နဲ့ရှိတယ်တစ်ခါတလေကြာလို့ရှိရင် application ဆိုဒီလိုမျိုးလေးရှိတယ်ခါလေကြာရင်ဒီ setup ဆိုတဲ့ဒီကောင်လေးရှိတယ်ပေါ့နော်ကျွန်တော်တို့ရဲ့ software ဆိုတာကိုပြနေတယ်ပေါ့နော်အဲ့ဒီကောင်လေးကိုကျွန်တော်တို့က install လုပ်ပေးရမယ်လို့သူကပြောချင်တာပေါ့တစ်ခါတလေကြာရင်ကျွန်တော်တို့ကဒီຢာတွေဘာမှမပါဘူးဆိုရင်တစ်ခါလေကြာရင် file အများကြီးနဲ့အဲဆိုရင်ကျွန်တော်တို့ကပေါ့နော်ဘယ်ကောင်က software လဲဘယ်ကောင်ကတခြား file တွေလဲပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကကိုယ်ပြတိလောက်ပြီလို့ထင်တယ်ပေါ့နော်ကျွန်တော်အခုပြောပြတာပေါ့နော် software ရဲ့သဘောတရားပေါ့နော်ဘယ်လိုပုံစံမျိုးရှိတယ်ပေါ့နော် okay ဒါဆိုရင်ကျွန်တော်တို့ကဒီမှာ setup လဲမြင်တယ်ပြီးတော့ဒီမှာလဲ setup တစ်ခုမြင်တယ်ဘယ်ကောင် software လဲပေါ့နော်okay ကျွန်တော်တို့ကဒီမှာ setup မြင်တယ်ဆိုတော့ set ကိုကျွန်တော်အရင်ဖွင့်ကြည့်လိုက်မယ်နော်ဒီမှာကျွန်တော်တို့က click နှစ်ချက်နှိပ်လိုက်ရတယ်ကျွန်တော် right click နှိပ်မယ်ဒီမှာ run x ဆိုတဲ့ဒီကောင်လေးကိုနှိပ်လိုက်မယ်ဒီလိုမျိုးလေးပေါ်လာရင် yes ကိုနှိပ်မယ်ပေါ်လာကြည့်ဒီကောင်ကကြတော့2019ကတစ်မျိုးနော်ကြည့်လိုက်မယ်နောက်ထပ် set တစ်ခုနှိပ်ကြည့်မယ်နော် right click run as ပေါ့နော်ဒီမှာနှိပ်လိုက်မယ် okay ခါဆောင်လိုက်နော်တွေ့လားမသိဘူး2019ကတစ်မျိုးဒီအပေါ်က setနဲ့မရဘူး set နဲ့မရဘူးပေါ့နော်အောက်ကကောင်ကိုကျွန်တော်တို့ကဒီ key file လေးဘာဖြစ်လို့ဖြစ်နေလဲဆိုဒီမှာကြည့်လိုက်ဒီကောင်က megabyte လည်းနည်းတယ်ပေါ့နော် megabyte လည်းနည်းတယ်ဒါပေမဲ့ကျွန်တော်တို့က install လုပ်တဲ့အခါကျရင်ဒီကောင်ကိုလုပ်ပေးရတယ်ပေါ့နော်ဒီကောင်လေးကိုနှိပ်တယ်ကျွန်တော်တို့က install လုပ်လို့မရတာမဟုတ်ဘူးကျွန်တော်တို့က install လုပ်တဲ့အခါကျရင်ဒီကောင်လေးကို install လုပ်ပေးရမှာပေါ့နော် okay ဒီမှာသူကinstall လုပ်နေပေါ့နော်ဒါ install လုပ်နေပြီပေါ့ခဏစောင့်ရမယ်နော်ဒီမှာဒီ Microsoft Office ဒီမှာဆိုဒီကောင်လေးပါတယ်တဲ့ဒီမှာ Word တို့ Excel တို့ဘာလို့ OneNote တို့ Skype တို့ဒီကောင်လေး Cloud Drive တို့ဒီကောင်လေးပါတယ်ပေါ့နော်ကျွန်တော်တို့ဒီ Microsoft Office ရဲ့ဒီ group တွေထဲမှာပေါ့ဒီကောင်လေးပါတယ်တဲ့ okay ခဏစောင့်လိုက်နော်ဒီ software တွေကို install လုပ်တဲ့အခါမှာပေါ့နော် software တွေကိုသွင်းပြီးတဲ့အခါမှာဒီကွန်ပျူတာမျက်နှာပြင်ပေါ်မှာမပေါ်ဘဲနဲ့ပေါ့နော်သူတို့ကဒီမရှိဘူးပေါ့နော်ဒါဆိုရင်ဘယ်ရောက်သွားတာလဲပေါ့နော်ကျွန်တော်တို့ဒီ install လုပ်လိုက်တဲ့ software တွေကပေါ့နော်အဲ့ဒါကတော့ကျွန်တော်တို့ရဲ့ဒီ window နေရာကိုတွားပြီးတော့ကြည့်ရမယ်ပေါ့နော်ကျွန်တော်တို့ရဲ့ software တွေကဒီမှာမပေါ်ပေမဲ့အပြင်မှာရှိနေပေါ့နော်ကျွန်တော်တို့အဲ့ဒီပြင်ကနေပြီးတော့ဘယ်လိုတင်မလဲဆိုတော့နီးလေးကိုကျွန်တော်အခုပြောထပ်ပြီးတော့ရှင်းပြပေးမယ်ပေါ့နော် okay ဘယ်ဘက်ထောက်မှာရှိတဲ့ဒီ window နေရာလေး stack cloud လေးကိုနော်ကျွန်တော် mouse မြားလေးနဲ့တွားပြီးတော့ click တစ်ချက်နှိပ်လိုက်ပြီးတဲ့အခါကျလို့ရှိရင်ကျွန်တော်ရဲ့ဒီပေါ့နော် Microsoft software တွေဖြစ်တဲ့ Word တို့ပြီးတဲ့အခါကျရင်တော့ကြည့်လိုက်မယ်ဒီမှာ Excel တို့ပြီးတဲ့အခါကျရင် PowerPoint တို့ဘာလို့ရှိမယ်ဒီမှာတို့လာ PowerPoint တို့ဘာလို့ပေါ့နော်ဒီမှာဒီပေါ့နော် Microsoft software တွေကဒီဘက်မှာတော့ပေါ်နေတယ်ပေါ့နော်
ကျွန်တော်ကဒီ software တွေကိုပေါ့နော်ကျွန်တော်ရဲ့ဒီကွန်ပျူတာမျက်နှာပြင်ပေါ်ပေါ့နော်တင်ရမယ်ပေါ့နော်ကိုကဘယ် software ကိုပေါ့နော်ဒီမျက်နှာပြင်ပေါ်မှာတင်ပြီးတော့သုံးချင်တာလဲဒီမှာတွေ့လားကျွန်တော်ဆိုရင်ဒီကွန်ပျူတာထဲမှာ software တွေတော့သွင်းထားတယ်ဒါပေမဲ့ကွန်ပျူတာမျက်နှာပြင်ပေါ်မှာမရှိဘူးပေါ့နော်ကျွန်တော်ကတော့ဒီကိုသုံးချင်တဲ့ software ဆိုရင်ဒီကနေတွားယူပြီးတော့ကျွန်တော်ကွန်ပျူတာမျက်နှာပြင်ပေါ်တင်ပြီးတော့အသုံးပြုတယ်ပေါ့နော်အခုဆိုရင်ကျွန်တော်ကဒီ Microsoft software တွေဖြစ်တဲ့ဒီ Word တွေ Excel တွေ PowerPoint တွေကိုကျွန်တော်တို့ဒီကွန်ပျူတာမျက်နှာပြင်ပေါ်ဘယ်လိုတင်မလဲဆိုတဲ့နည်းလေးကိုကျွန်တော်အခုရှင်းပြပေးမယ်ပေါ့နော်ကျွန်တော်တို့ကဒီကွန်ပျူတာမျက်နှာပြင်ရဲ့ဒီ Windows နေရာရဲ့ဒီမှာပေါ်နေတဲ့ software တွေကိုပေါ့နော်ကျွန်တော်တို့ကဒီကွန်ပျူတာမျက်နှာပြင်ပေါ်တင်မယ်ဆိုရင်သူ့ရဲ့အပေါ်မှာ right click ထောက်မယ်ပြီးတဲ့ခါကျရင်ကျွန်တော်တို့ကဘာရှိမလဲဆိုရင် more ဆိုတာရှိမယ်more ဆိုတာရှိမယ်နော်ဒီ more ဆိုတဲ့နေရာလေးကိုတွားမယ်မြားလေးနဲ့ဘေးလေးရှူပါမယ်အောက်မှာ open file location ဆိုတဲ့နေရာလေးကို mouse ကနေပြီးတော့ click တစ်ချက်နှိပ်မယ် okay ဒီလိုပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကအခုတင်မဲ့ software က Microsoft Word ဟာလား Word ဟာလားအဲ့ဒီပေါ်မှာ right click ထပ်နှိပ်မယ်ပြီးတဲ့ခါကျရင် send to ပေါ့နော် send to ဘယ်ပို့မှာလဲကျွန်တော်တို့ကကွန်ပျူတာမျက်နှာပြင်ပေါ်ဖြစ်တဲ့အတွက် desktop ပေါ့နော်အဲ့တစ်ချက်နှိပ်မယ်နော်okay ဒါဆိုရင်ကျွန်တော်ဒီမြားလေးကိုနှိပ်ပြီးတော့ကျွန်တော်ထွက်လိုက်မယ်ပေါ့နော်မကြည့်လိုက်ဒါဆိုရင်ကျွန်တော်ရဲ့ software ကကွန်ပျူတာမျက်နှာပြင်ပေါ်ရောက်လာပြီပဲဖြစ်ပါတယ်ပေါ့နော်တခြား software တွေလည်းအလားတူပဲဒီပုံစံတိုင်းပဲပေါ့နော်ကျွန်တော်တို့ကသွားပြီးတော့ဒီမှာသွားပြီးတော့ပေါ့နော် right click ထောက်မယ်ပြီးတဲ့အခါကျ more ပေါ့နော်ဒီလိုအဆင့်ပေါ့နော်ပြုလုပ်ရမှာဖြစ်ပါတယ်ပေါ့နော် okay ဒါဆိုကျွန်တော်ဖွင့်ကြည့်လိုက်မယ်ပေါ့နော်ဒီ software လေးကိုokay ဒါဆိုရင်ကျွန်တော်ရဲ့ဒီ Microsoft Office 2019ဆိုတဲ့ဒီ software လေးကိုစပြီးတော့အသုံးပြုလို့ရပါပြီပေါ့နော် okay ဒီနေ့ပေါ့နော်ကျွန်တော် sharing လုပ်ပေးခဲ့တဲ့အကြောင်းအရာလေးရတော့ပေါ့နော်ကျွန်တော်တို့ဒီ Microsoft Office 2019ကိုဘယ်လိုမျိုးပေါ့နော် install လုပ်မလဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ပေါ့နော်ကျွန်တော်ပေါ့နော်ဒီကွန်ပျူတာနည်းပညာနဲ့ပတ်သက်ပြီးတော့မေးချင်တာပဲဖြစ်နောက်ထပ်ပေါ့နော်သိချင်တဲ့အကြောင်းအရာတွေကိုထပ်ပြီးတော့မေးခဲ့လို့ရတယ်ပေါ့နော်ကျွန်တော်ပေါ့နော်ဒီလိုမျိုးပေါ့နော်ကျွန်တော်ရဲ့ဒီကွန်ပျူတာနည်းပညာနဲ့ပတ်သက်တဲ့ဒီအကြောင်းအရာတွေကိုဆက်လက်ပြီးတော့လေ့လာခြင်းနဲ့ဆိုလို့ရှိရင်ပေါ့နော်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားဖို့ပြောချင်ပါတယ် okay နောက်ထပ်ဗီဒီယိုမှာဆက်ပြီးတော့ဆုံကြမယ်နော်